မြန်တို့ဟာအာဂါသယင်မှုတယောက်ဖြစ်ပါရီသူရဲ့တဘွားလုံးကိုအာဂါသယင်ကြီးပေါ်မှာပဲအချိန်ကုန်ရတဲ့သူပါအစတော့သူကဒီယင်ကြီးပေါ်ကိုမိဘတွေနဲ့ပါလာခဲ့တာပါအစိုးရကကဘာကြီးပြောင်းလဲလာမှုတွေကြောင့်တခြားချို့တစ်ခုကိုလေ့လာဖို့လွှတ်လိုက်တာပါနောက်ပိုင်းအာဂါသယင်ပေါ်မှာအောက်ဆီဂျင်မလောက်တဲ့ပြဿနာနဲ့ကြုံလာရတယ်ဒါကြောင့်မိဘတွေကမြန်တို့အသက်ဆက်နိုင်မှုအတွက်သူတို့ကိုယ်သူတို့စည်သွားတယ်မြန်တို့ဟာဒီယင်ကြီးထဲမှာတယောက်တည်းနေလာခဲ့တာက3နှစ်ကျော်ပါပြီသူသွားမိတ်ဂျူရောက်ဖို့ရတယ်20လောက်လိုပါသေးတယ်။ဒါပေမဲ့ရင်ပေါ်မှာတဖြည်းဖြည်းအောက်ဆီဂျင်ကနည်းလာတယ်။ဒီထဲမှာတော့အာဂါသရင်ကအချက်ပေးတန်နေမိလာတယ်။မြန်တို့လည်းထိန်းချုပ်ခန်းကိုသွားကြည့်တော့နောက်ထပ်ရင်တစည်းမြန်တို့ရဲ့ရင်နဲ့လာပြီးတော့ပူပေါင်းတာကိုတွေ့လိုက်တယ်။သူရဲ့နာမည်ကတော့ရဲနိုင်ဖြစ်ပြီးတော့အာဂါသရင်မှုတယောက်ဖြစ်ပါရီ။အဖေကလွှဲရင်ဘေးယောက်ျားမှမမြင်မှုလိုက်တဲ့မြန်တို့ကတော့ရဲနိုင်ကိုမျက်စိပြုတ်ကျမတက်လိုက်ကြည့်တယ်။ရဲနိုင်ကတော့အောက်ဆီဂျင်စနစ်ကိုလာပြင်ပေးတာပါမြန်တို့ကလှုပ်ရှုပ်နေတဲ့ရဲနိုင်ကိုညစာစားဖို့ခေါ်တယ်ညစာစားရင်လည်းမြန်တို့ကမြင်းပေါက်တယ်လို့မိခုန်ကြီးဆက်တိုက်မိတယ်ဒါပေမဲ့ရဲနိုင်ကတော့ ATA ဆက်နေပါသူအလုပ်ပြီးရင်ပြန်มาဖြစ်ကြောင်းပြောတယ်ရဲနိုင်ကအောက်ဆီဂျင်စနစ်ကိုပြင်လိုက်နိုင်တယ်သူမပြန်ခင်ညမှာမြန်တို့ကရဲနိုင်စီကိုရောက်လာတယ်မြန်တို့ကမြောင်းသွဲယုံနေမဟုတ်ဘဲနဲ့စေကြီးပါစောက်တယ်အစတော့ရဲနိုင်လည်းညင်းသေးပေမဲ့မိမမာယာမှာဘလို့မှတောက်မခံနိုင်တော့ပဲမပြန်ခင်နှုတ်ဆက်တဲ့နေနဲ့ရေနံတူးလိုက်ကြတယ်မနေ့ရောက်တော့ရဲနိုင်ကမြန်တို့ကိုနှုတ်တောင်မဆက်ဘဲနဲ့ပြန်သွားတယ်။ရင်ထဲကထွက်သွားတဲ့ရဲနိုင်ကလှိုင်ကူတွေကိုရောက်သွားတယ်။ပြီးတော့တောကြီးတစ်ခုတွေကိုရောက်သွားတယ်။တကယ်တော့မြန်တို့ရှိနေတာကအာဂါသရင်ကြီးတစ်ခုမဟုတ်ဘဲနဲ့တောရိမှာတိဆောက်ထားတဲ့မြေအောင်စခန်းတစ်ခုပဲဖြစ်ပါတယ်။အားလုံးကတော့မြန်တို့ကိုဂျိုတစ်ခုသွားနေတဲ့အာဂါသရင်ဆိုပြီးတော့ဂျင်းထည့်ထားတာပါ။အဲ့ဒီဂျိုတကယ်သွားပြီးတော့မလိလာခင်မှာကဘာပေါ်မှာအရင်ဆုံးစမ်းတက်နေတာပါ။မြန်တို့ရဲ့လှုပ်ရှားမှုတွေအားလုံးကိုထိန်းချုပ်ခန်းကနေစောင့်ကြည့်နေကြတယ်။အဲ့ဒီနေရာကိုလေအစိုးရစစ်သားတွေချပြီးတော့လုံခြုံရေးတင်းကျပ်ထားတယ်။ရဲနိုင်ကထိန်းချုပ်ခန်းကိုရောက်လာခဲ့ပြီးတော့ခေါင်းဆောင်ဖြစ်တဲ့ဦးမိုးမြင့်နဲ့သွားတွေ့တယ်။ဦးမိုးမြင့်ကလေးလာမှုတွေချီနေကောင်းပြီးတော့မကြခင်မှာဂျိုရှိရာတကယ်သွားမဲ့ခီးစဉ်စတင်နိုင်တော့မယ့်အကြောင်းကိုပြောတယ်။ဒါပေမဲ့ရဲနိုင်ရဲ့စိတ်ထဲမှာတော့မြန်နိုးကိုတနာတဲ့စိတ်ကပဲနေရာယူထားပါရီ။ဒီနေ့တော့ရဲနိုင်ကားမောင်းလာတော့တည်င်းတစ်ပုတ်နားထောင်လိုက်ရတယ်။အဲ့ဒီတည်င်းကအရင်ကအခုသူတို့လေးလာမဲ့ဂျိုကိုလွတ်တင်တဲ့ဒုံးပြန်တည်င်းမှာအဲ့ဒီတော့ကဘာမြင်ကတက်ခါစားမာတွေမဲ့ပောက်ကွဲသွားပြီးတော့ရင်မော်လိုက်လာခဲ့တဲ့သူတွေကုန်တီးဆုံးသွားပါရီ။နောက်ဆုံးရဲနိုင်ကမြန်နိုးကိုကယ်ထုတ်ဖို့ဆုံးဖြတ်လိုက်တယ်။ရဲနိုင်ကမြန်နိုးကိုထားထားတဲ့မြေအောင်ခန်းကိုတာမန်ဝစ်စားနေပဲရောက်လာတယ်။မြန်နိုးကတော့အန်အွန်လုံးလို့ဘာစကားမှတော့ပြန်ပြီးတော့မပြောနိုင်ပါဘူး။ရဲနိုင်ကသူ့ကိုထောက်လန်းနေတဲ့ကင်မရာတွေကိုပြပြီးတော့တက်တီပြတယ်။ပြီးတော့သူနဲ့အပြင်လိုက်ခဲ့ဖို့ပြောတယ်။အစောကလေးကမြန်နိုးကရဲနိုင်ကိုသဘောကျနေတာကြောင့်နှစ်ခါတော့မခေါ်လိုက်ရပါဘူး။ရဲနိုင်ကကင်မရာတွေကိုဟက်ပြီးတော့အရင်ဗီဒီယိုအဟောင်းတွေကိုပြန်တင်ထားခဲ့တယ်။အပြင်ရောက်တော့မြန်နိုးကနေရောင်တဲ့သဘာဝလေးကိုထွားဝါကြီးခံစားလိုက်တယ်။ရဲနိုင်ကသူ့ကနောက်ဖုန်းထဲမှာထည့်ပြီးတော့မြန်နိုးကိုခေါ်ထုတ်သွားတယ်။မြန်နိုးကိုသူတို့ရဲ့အစီအစဉ်ကြီးအကြောင်းကိုရှင်းပြတယ်။နောက်ပြီးတော့သူ့အဖေနဲ့အမေကလည်းတကယ်မတည်သေးပဲနဲ့ဒီအစီအစဉ်မှာပါဝင်နေသူတွေဖြစ်ကြောင်းပြောပြတယ်။မြန်နိုးကမိဘအနေနဲ့တွေ့ချင်ပေမဲ့ရဲနိုင်ကတော့လက်မခံပါဘူး။ရဲနိုင်ကမြန်နိုးကိုသူ့ရဲ့အိမ်ကိုခေါ်သွားတယ်။အခုမှတာမန်လူတယောက်လိုနေဘူးတဲ့မြန်နိုးကတော့အပျော်ကြီးပျော်နေတယ်။ရဲနိုင်ကမြန်နိုးကိုညဘက်အပြင်လိုက်ပို့တယ်။ပြီးတော့မြန်နိုးကပင်လေအကြောင်းမေးလို့ရေရောက်ငါးပြတိုက်ကိုလိုက်ပြတယ်။နောက်တော့သူ့ရဲ့လျှို့ဝဲရုံခန်းကိုခေါ်သွားခဲ့ပြီးတော့အလုပ်လုပ်ပုံတွေကိုရှင်းပြတယ်။မြန်နိုးကလူသားမဆန်တဲ့အလုပ်မှာဘာလို့ပါဝင်ရတာလဲလို့မေးတယ်။ရဲနိုင်ကတော့ကဘာမြင်တွဲလိုရဲလို့ဆိုပြီးတော့တုံ့ပြန်တယ်။တရက်တော့မြန်နိုးကိုမှအဖူတွေပေါက်လာတယ်။ရဲနိုင်ကမြန်နိုးကိုဒေါက်တာကျော်ကြီးစီကိုခေါ်သွားပြီးတယ်။ကျော်ကြီးကမြန်နိုးရဲ့အသားအရန်နှူးညံ့လုံးပြီးတော့နေအောင်နဲ့တခါမှမထိဘူးတဲ့သူမျိုးလို့ပြောတယ်။ပြီးတော့သူ့ရဲ့တေးဥမှန်ကိုမေးပြီးမဲ့ရဲနိုင်ကတော့မဖြေပါဘူး။တရက်မှာတော့မြန်နိုးကရဲနိုင်ရဲ့အခန်းထဲကိုဝင်မှုတယ်။အဲ့ဒီမှာသူကလူစစ်စစ်မဟုတ်ဘဲနဲ့ခေအဆက်ဆက်ကလူတွေရဲ့မျိုးရိုးဗီဇနေနဲ့ပေါင်းပြီးတော့ပြုတ်လုထားတဲ့လူအတုသာဖြစ်ကြောင်းသိလိုက်ရတယ်။မြန်နိုးကလည်းနောက်တစ်ခါထပ်ပြီးတော့ဂျင်းထဲခံရမင်းသိတော့ရှုံးပွဲချငိုပါတယ်။ဒီလိုနဲ့သူမိဘတွေစီကိုလိုက်သွားတယ်။သူ့ကိုလိန်ထားတယ်ဆိုပြီးတော့ပြဿနာရှာတယ်။မိမဖြစ်တဲ့သူကမြန်နိုးပေါ်တန်ရုံးစင်ရှိပေမဲ့ယောက်ျားကတော့မြန်နိုးကိုပြန်ဖမ်းဖို့လုပ်တယ်။အဲ့ဒီအချိန်မှာမြန်နိုးလွတ်အောင်အမေလုပ်တဲ့သူကသူ့ယောက်ျားခေါင်းကိုတစ်ချက်ကျွေးလိုက်တယ်။မြန်နိုးကလည်းရဲနိုင်စီကိုပြန်ရောက်လာတယ်။ရဲနိုင်ကိုဘာလို့သူလူအစ်စ်မဟုတ်တာကိုညာထားရလဲဆိုပြီးတော့မိတယ်။ရဲနိုင်ကဖက်ပြီးတော့တောင်းပန်လိုက်တယ်။သူတို့အကြောင်းနေတည်သွားကြပြီမို့ရဲနိုင်ကလည်းထွက်ပြေးရပါတယ်ဒီ project ရဲ့အဓိကခေါင်းဆောင်ဖြစ်တဲ့ဒိုရိုစီကတော့ဦးမိုးမြင့်ကိုမြန်နိုးကိုလိုက်ရှာပြီးတော့ပြစ်တက်ဖို့အမိန့်ပေးတယ်ရဲနိုင်ကသူ့လက်ထောက်မန်နန်းရှိရာရုံးခန်းကိုမြန်နိုးနဲ့ရောက်လာတယ်သိမကြခင်မှာပဲဦးမိုးမြင့်တို့ရောက်လာတယ်ဦးမိုးမြင့်တို့ကတခန်းလုံးဝင်ရှာပြီးမှလည်းမတွေ့ခဲ့ပါဘူးရဲနိုင်တို့ကမျက်နှာပြင်ရဲ့နောက်မှာပုံနေခဲ့တယ်ဦးမိုးမြင့်တို့ကမန်နန်းကိုတနက်နေ့ပြစ်တက်တော့မြန်နိုးကလန့်ပြီးတော့အတန်ထွက်သွားတယ်ရဲနိုင်တို့ကလည်းခေါင်မိုးထက်ထိတက်ပြီးတော့ဘေးကျော်အောင်ပြေးရတယ်ဟိုဘက်တိုက်ကိုခုန်ကူးဖို့မြန်နိုးကကြောက်နေတာကြောင့်မြန်နိုးအဖမ်းခံလိုက်ရတယ်ရဲနိုင်ကတော့နိုင်ကလပ်ကိုလာပြီးတော့ဒေါက်တာကျော်ကြီးနဲ့သွားတွေ့တယ်ကျော်ကြီးကိုလည်းဦးမိုးမြင့်တို့ကိုလာရှာပြီးတော့ထူထောင်ထားတယ်ကျော်ကြီးကရဲနိုင်ကိုသတင်းစိုးတစ်ခုပေးလိုက်တယ်အဲ့ဒါတော့မြန်နိုးကအပြင်လောကမှာနေလို့မရဘူးဆိုတာပါသူကစမ်းတက်ရင်ထဲမှာပြန်နေမှအဆင်ပြေနိုင်မယ်လို့ကျော်ကြီးကပြောတယ်ဦးမိုးမြင့်ကမြန်နိုးကမတက်ပဲနဲ့ရင်ထဲမှာပြန်ထားဖို့ပြောပြီးမြဲဆရာကြီးမရိုစီကတော့လက်မခံပါဘူးဒီလိုနဲ့ဦးမိုးမြင့်တို့ကလည်းမြန်နိုးကိုတတ်ဖို့လုပ်ရပါတယ်အဲ့ဒီအချိန်မှာရဲနိုင်ရောက်လာခဲ့ပြီးတော့ဦးမိုးမြင့်နဲ့တွေ့ခွင့်တောင်းတယ်ဦးမိုးမြင့်ကိုမြန်နိုးမကိုဝန်ရှိနေပြီဖြစ်ကြောင်းပြောပြတယ်သူမြန်နိုးနဲ့အတူရင်ထဲမှာနေပြီးတော့ကလေးကိုပြိုးထောင်မယ်လို့ပြောတယ်အဲ့ဒီကလေးအသက်20ပြည့်တဲ့အခါမှာကဘာနေဂျိုလီလာမဲ့ခရီးစတင်နိုင်မယ်ဆိုပြီးတော့အစီအစဉ်ကြီးချပြတယ်ဦးမိုးမြင့်ကလည်းရဲနိုင်ရဲ့အကြံကိုသဘောကျပြီးတော့လက်ခံလိုက်တယ်
ရင်းနိုင်နေမြန်တို့ကလည်းယင်ကြီးထဲမှာ2ယောက်တကဘာတီဆောက်ရင်းနဲ့ဇလန်လေးကလည်းပြီးဆုံးသွားခဲ့ပါပြီဟုတ်ကဲ့ပါနေ့နဲ့စေလုံးတယောက်တည်းညီလာတဲ့သူတော်မှာဘေးရချင်းရသွားတာပဲမလို့မိတ်ဆွေတို့လည်းလက်မလျှော့ကြပါနဲ့ဘေးမရရင်တော့မှဖက်အိတ်ဆရာငပြောတော့ရနိုင်ပါ ರಿ အဆုံးထိကြည့်ရှုပေးလို့ကျေးဇူးထူးပဲတင်ရှိပါ ರಿ